မင်္ဂလာပါရှင်။ review ပိုင်းငင်းကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ရှင်။အခုတစ်ခါတင်ဆက်ပေးမှာကတော့ပေါင်ပေါင်သီးခေါ် golden berry အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်။ပေါင်ပေါင်သီးကတော့အာဟာရဓာတ်နဲ့ကျန်းမာရေးတွေကိုအကျိုးကျေးဇူးများစွာပါဝင်ပါတယ်။သူကစားတောက်ရုံတင်မကကျန်းမာရေးဗီတာမင်တွေပါဝင်ရုံတင်မကပဲနဲ့ကျန်းမာရေးနဲ့အပြင်အလှပရေးရမှာလည်းအသုံးပြုလို့ရတဲ့ဆိုတာကိုဆက်လက်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။သူကဗီတာမင် C ကျော်ပါးစွာပါဝင်တဲ့အတွက်ကိုယ်ခံစွမ်းအားကိုမြင့်တင်ပေးပါတယ်။အေးမိတုပ်ကွေးစားတဲ့ယောဂတွေကိုကာကွယ်ပေးပါတယ်။အရေပြားကျန်းမာရေးကိုလည်းကောင်းမွန်စေပြီးတော့ကောလာဂျင်ထုတ်လုပ်မှုကိုလည်းအကူအညီအထောက်အကူပြုပါတယ်။အဲ့ဒီအဆီတောက်များပါဝင်တဲ့အတွက်ကြောင့်ခန္ဓာကိုယ်အတွင်းမှာရှိတဲ့ free radical တွေကိုပေါ့နော်ခြေဖြတ်ပေးပြီးတော့ဆဲတွေပျက်စီးခြင်းကိုကာကွယ်ပေးပါတယ်။ကင်ဆာရောဂါနဲ့နှလုံးဖြစ်နိုင်ခြင်းကိုလျှော့ချပေးပါတယ်။ဗီတာမင် A ပါဝင်တဲ့အတွက်တော့မျက်စိကျန်းမာရေးကိုကောင်းမွန်စေပြီးအမြင်အာရုံကိုတိုးတက်စေပါတယ်။အမြင်ဓာတ်ပါဝင်တာဖြစ်တဲ့အတွက်ဝမ်းချုပ်ခြင်းကိုကာကွယ်ပေးပါတယ်။သွေးတွင်းတကြားဓာတ်ကိုထိန်းညှိပေးရမှာလည်းအထောက်အကူပြုပါတယ်။ခန္ဓာကိုယ်အတွက်လိုအပ်တဲ့သတ္ထုဓာတ်ပိုတက်ဆီယမ်သတ္ထုနဲ့ဖော့စဖာရက်စတဲ့သတ္ထုဓာတ်တွေပါဝင်ပြီးတော့သွေးဖိအားကိုထိန်းညှိပေးပြီးတော့သွေးနီဥဆဲတွေကိုထုတ်လုပ်မှုအထောက်အကူပြုခြင်းစားတဲ့အထောက်အကူအကျိုးကျေးဇူးတွေရှိပါတယ်။ရောင်ရမ်းမှုကိုဆန့်ကျင်ပေးပါတယ်။ပေါင်ပေါင်သီးမှာပါဝင်တဲ့ဓာတုပစ္စည်းတွေဟာခန္ဓာကိုယ်အတွင်းရောင်ရမ်းမှုကိုလျှော့ချပေးနိုင်ကြောင်းလေ့လာမှုအရတွေ့ရှိရပါတယ်။ပေါင်ပေါင်သီးကိုစားသုံးမယ်ဆိုရင်တော့အစိမ်းအတိုင်းစားသုံးနိုင်ပြီးတော့အရသာမှာချွတ်ချင်ရတာရှိပါတယ်။အသီးဖြိုးရည်လုံးမယ်ဆိုရင်တော့အသုံးပြုလို့လည်းရပါတယ်။နောက်တစ်ခုကတော့ရိုးဂျယ်လီစားတဲ့မာမလက်ပေါ့နော်မာမဆူဒူစားတဲ့ပြုလုပ်ရမှာလည်းထည့်သွင်းအသုံးပြုလို့ရပါတယ်အသုံးများမှာဆိုရင်လည်းထည့်သွင်းပြီးတော့စားသုံးနိုင်ပါတယ်အလားစင်ရန်အတွက်ပွဲလမ်းများတွင်အသုံးပြုကြခြင်းကိုလည်းလုပ်ကြပါတယ်ပေါင်ပေါင်သီးကိုစိုက်ပျိုးလို့လည်းရပါတယ်အရင်ကတော့လေခွက်တီမှာပဲပေါက်ရောက်လေးရှိကြပါတယ်ဒါပေမဲ့သူဘာသာပေါက်ရောက်နေခြင်းကိုပေါ့နော်အလွယ်တကူပို့ပြီးတော့စိုက်ပျိုးခြင်းနဲ့ဆိုရင်တော့မျိုးစေ့ကနေပြီးတော့စနစ်တကျစိုက်ပျိုးလို့ရတယ်လို့ပြိုကင်းလိုအပ်တဲ့နေရာကိုပြောင်းရွှေ့ပြီးတော့လည်းစိုက်ပျိုးနိုင်ပါတယ်။ဂိုင်းဖြတ်ပြီးတော့လည်းပေါင်ပင်တွေကိုစိုက်ပျိုးလို့ရပါတယ်။ရေစီးရေလာကောင်းမွန်ပြီးတော့တဲဆန်တဲ့မြေစီလွှာတွေကိုကြိုက်နှစ်သက်ပါတယ်။နေရောင်ကိုများစွာလိုအပ်တဲ့အပင်မျိုးဖြစ်ပါတယ်။အလက်ပမာဏနဲ့ရေလောင်ပေးရန်လိုအပ်ပါတယ်။အလွန်ကျွန်းရေလောင်မဆိုရင်တော့အမြစ်တွေပုတ်သွားနိုင်ပါတယ်။ပူပိုင်းနဲ့တမပိုင်းရာသီဥတုတွင်ကောင်းစွာပေါက်ရောက်လေရှိပါတယ်။ပေါင်ပေါင်သီးဟာအလွန်အာဟာရပြည့်ဝပြီးတော့ကျန်းမာရေးအတွက်အကျိုးအများကြီးပြုပါတယ်။တစ်သီးတစ်မျိုးဖြစ်တဲ့အတွက်သူကကောင်းမွန်တဲ့အချက်တွေအများကြီးရှိပါတယ်။ဒီအလှပရေးရမှာဆိုလို့ရှိရင်တော့ဓာတ်ရိုက်စားသုံးခြင်းကအသီးပြုလုပ်ဖြော်တောက်သုံးခြင်းဆိုရင်လည်းantioxidant ပေါ့နော် antioxidant ကိုဖြည့်တင်ပေးတဲ့အတွက်အရေပြားကိုကျန်းမာစေတယ်။သူက face mask အနေနဲ့လည်းအသုံးပြုလို့ရပါတယ်အခြားပစ္စည်းတွေကိုရောဆက်ပြီးတော့မျက်နှာပေါင်းတင်ပြီးတော့လည်းအသုံးပြုနိုင်ပါတယ်အရေပြားကိုပုံမကြည်လင်ပြီးတော့နူးညံ့စေပါတယ်ပေါင်ပေါင်သီးဟာအဆီ extra ပေါ့နော်အချို့အလားကုန်ပစ္စည်းတွေမှာပေါင်ပေါင်သီးမှထွက်ယူထားတဲ့အဆီ extra ကိုအသုံးပြုကြပါတယ်၎င်းဟာအရေပြားကိုဆွပြေစေပြီးတော့ကာကွယ်ပေးပါတယ်ပေါင်ပေါင်သီးဟာတဘာဝအလှအပအတွက်ကောင်းမွန်တဲ့ရွေးချယ်မှုတစ်ခုဖြစ်ပါတယ်အလွန်မင်းအသုံးပြုခြင်းဒါမှမဟုတ်အကျိုးဆက်များ side effect တွေတော့ရှိနိုင်ပါတယ်။တိရင်များနဲ့ကန့်ညှိမှုရှိမရှိကိုစမ်းသပ်ပြီးမှသုံးသင့်ပါတယ်။တခြားဆိုရင်တော့ကိုလက်စထရောလျှော့ချခြင်းမှာဆိုရင်အချို့လေ့လာမှုတွေအရပေါင်ပေါင်သီးမှာကိုလက်စထရောကိုလျှော့ချပေးနေတဲ့အာဟာရဓာတ်တွေပါဝင်တယ်လို့ဆိုပါတယ်။စီးကျူယောဂကာကွယ်ခြင်းသွေးတွင်းတကြားဓာတ်ကိုထိန်းညှိပေးခြင်းစားတဲ့အစွမ်းတွေရှိတယ်လို့လည်းတွေ့ရှိရပါတယ်။အသေးနဲ့ကြောက်ကကျန်းမာရေးအတွင်းမှာရှိတဲ့အစိတ်အတောက်တွေကိုဖယ်ရှားပေးရမှာအကူအညီပေးတယ်လို့ဆိုပါတယ်။ဆေးဘက်ဝင်အနေနဲ့ဆိုလို့ရှိရင်တော့တိုင်းရင်းဆေးချမ်းတွေမှာပေါင်ပေါင်သီးကိုဝမ်းပြက်ယောဂတွေအတွက်အသုံးပြုကြပါတယ်။အစိမ်းမှထုတ်ယူတဲ့အဆီကိုတော့ပေါင်ပေါင်အစိမ်းမှထုတ်ယူတဲ့အဆီကိုလည်းအလှပရေးရကျန်းမာရေးတွေမှာထုတ်ကုန်အနေနဲ့အသုံးပြုလာကြပါတယ်။ဘေးထွက်ဆိုးကျိုးတွေအနေနဲ့ကတော့အစာအိမ်နဲ့ဦးလံကြောင်းဆိုင်ရာပြဿနာတွေရှိတတ်ပါတယ်။လူတိုင်းမဟုတ်ပါဘူးဝမ်းလျှောခြင်းပေါ့နော်အချို့တွေဆိုရင်တော့ပေါင်ပေါင်သီးကိုအလွန်ကြောစားသုံးပြီးဝမ်းလျှောတာတွေဖြစ်နိုင်ပါတယ်။ဒါဟာအတိမတ်ပါတဲ့အမြင့်တက်ဖိပါပမာဏများပြားခြင်းကြောင့်ပဲဖြစ်ပါတယ်အစာမကြေခြင်းအလွန်ကျွံစားသုံးလိုက်မယ်ဆိုရင်တော့အစာမကြေခြင်းပြည့်ရင်ကဖြစ်ခြင်းတို့ဖြစ်ပေါ်နိုင်ပါတယ်
ဓမ္မတဲ့ချင်းအလက်ဂျီရှားပါတယ်ပေါ့နော်လူတိုင်းမဖြစ်ပါဘူးပေါင်သီးကိုဓမ္မတဲ့တုံ့ပြန်မှုတွေအလက်ဂျီ reaction တွေဖြစ်ပေါ်နိုင်တယ်ဘယ်လိုတွေလဲဆိုတော့ပုံမှန်ပေါ့နော်အရေပြားရရန်ခြင်းအနီဝက်များထွက်ခြင်းနာရည်ယူခြင်းစတာတွေဖြစ်တတ်ပါတယ်ဆေးဝါးနဲ့ဓာတ်ပြုခြင်း drug interaction ဆိုရင်တော့ပေါင်သီးမှာသူကဗီတာမင် K အနည်းငယ်ပါဝင်ပါတယ်ဗီတာမင် K သိခဲစေတဲ့အတွက်ပေါ့နော်အာနိသင်ရှိတဲ့အတွက်သူကသွေးကြည်စေများဖြစ်တဲ့ဒီဆေးတွေတောက်သုံးနေရတဲ့သူတွေဆိုရင်တော့တတိပြုပြီးတော့သုံးသင့်ပါတယ်တောက်ဆေးကိုတောက်နေစမှာပဲပေါင်သီးကိုအလွန်ကျော်စားသုံးခြင်းကဆေးရဲ့အာနိသင်ကိုထိခိုက်စေပါတယ်ဒီလိုဆေးတွေတောက်သုံးသူတွေအနေနဲ့ကတော့ပေါင်သီးကိုစားသုံးသင့်မသင့်ကိုတော့ဆရာဝန်နဲ့တိုင်ပင်သင့်ပါတယ်ပေါင်သီးမှာအခြားဆေးဝါးများနဲ့ဓာတ်ပြုနိုင်တဲ့အာဟာရဓာတ်များပါဝင်နိုင်ပါတယ်ဒါကြောင့်နာတာရှည်ယောဂခံစားနေရသူတွေဒါမှမဟုတ်ဆေးဝါးတွေတောက်သုံးနေသူတွေအနေနဲ့ကတော့ပေါင်သီးကိုစားသုံးမယ်ဆိုရင်မိမိရဲ့ဆရာဝန်ဒါမှမဟုတ်ကျန်းမာရေးပညာရှင်နဲ့ဥစ္စာတိုင်ပင်ဆွေးနွေးသင့်ပါတယ်ကိုဝန်ဆောင်နဲ့နိုးတိုင်မိခင်တွေအတွက်ကတော့ပေါင်သီးရဲ့လုံခြုံရေးကိုအတိမပြုနိုင်သေးတာဖြစ်တဲ့အတွက်အလုံးအကျုံစားသုံးခြင်းကိုရှောင်ကျဉ်သင့်ပါတယ်အကြံပြုရမယ်ဆိုရင်တော့ပေါင်သီးကိုတင်တင်မြတ်တဲ့ပမာဏနဲ့စားသုံးမယ်ဆိုရင်တော့အများစုအတွက်ကျန်းမာရေးအကျိုးကျေးဇူးများသာရရှိမှာဖြစ်ပါတယ်။ဘေးထွက်ဆိုးကျိုးတွေကတစ်ခုခုကိုခံစားရတယ်ဒါမှမဟုတ်အခြေအနေအထက်ပါတစ်ခုခုတွေကသွေးကြဲစေတောင်းနေခြင်းရှိတယ်ဆိုရင်တော့စားသုံးမှုကိုရပ်ဆိုင်ပြီးဆရာဝန်နဲ့တိုင်ပင်ဆွေးနွေးဖို့အရေးကြီးကြောင်းကိုအကြံပြုချင်ပါတယ်။ဒီတစ်ပတ်တော့ဒီလောက်ပါပဲရှင်။နောက်ပတ်တွေမှာဘယ်လိုမျိုးတွေတင်ဆက်ပေးမလဲဆိုတာကို like and subscribe comment ရေးပြီးတော့ဒါတွေတင်ဆက်ရမယ်ဆိုတာအကြံလေးပြုခဲ့ကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်။